ဆာလံချံခန်းကြီး126အငယ်1မှ4ဖန်သွာချုပ်ထားသောဇီးအုံသားတို့ကိုသာဝရဖျံပြန်လာစေတော်မူသောအခါငါတို့သည်အိမ်မက်သောသူကဲ့သို့ဖြစ်ကြ၏ထိုအခါငါတို့နှုတ်သည်ရဲခြင်းနှင့်၎င်းငါတို့ရှာသည်တည်ခြင်းဆိုခြင်းနှင့်၎င်းပြည့်ဝ၏တပန်းမျိုးသားတို့ကလည်းသာဝရဖျံသည်သူတို့အဖို့ကြီးသောအမှုကိုပြုတော်မူပြီဟုဆိုကြ၏။ဒါဝရဖျားသည်ငါတို့အဖို့ကြီးသောအမှုကိုပြုတော်မူပြီ။ငါတို့သည်လည်းဝမ်းမြောက်လျက်နေကြ၏။အိုဒါဝရဖျားဖန်သွာချုပ်ထားခြင်းကိုခံရသောအကျွန်ုပ်တို့ကိုတောင်မျက်နှာချောင်းရီကဲ့သို့တဖန်ပြန်လာစေတော်မူပါ။အငယ်ငါမှ6မျက်ရည်ကျလျက်မျိုးစေ့ကျဲသောသူတို့သည်ရှင်လန်းလျက်စပန်းရိတ်ကျလိမ့်မည်။မြေကြီးကြလျက်ကျဲရံမျိုးစေ့ကိုဆောင်၍ထွက်သွားသောသူသည်ကောက်လိုင်းများကိုဆောင်လျက်ရွှင်လန်းသောစိတ်နှင့်အမှန်ပြန်လာလိမ့်မည်ဆာလံချံကန်ဂျီတျာနစနေခုနေအငယ်တမနှင့်ဒါဝရဖျားသည်အိမ်ကိုဆောက်တော်မူလျင်ဆောက်တော်သူတို့သည်အချင်းဤလှုပ်ဆောင်ကြ၏ဒါဝရဖျားသည်မြို့ကိုဆောက်တော်မူလျင်ကင်းဆောင်တို့သည်အချင်းဤဆောက်ကြ၏စောစောထလျက်ညနေတိတိုင်းအောင်မအိပ်ဖဲနေလျက်ပင်မန်းစွာအစာစားလျက်နေတော်လဲအကျိုးမရှိအိပ်ပျော်ရသောအခွင့်ကိုချစ်တော်မူသောသူအားအမှန်ပေးတော်မူ၏အငယ်3-5ဖွမြင်သောသားသမီးတို့သည်ထာဝရဘုရားဆုချ၍ပေးသနာတော်မူသောအမွေဥစ္စာဖြစ်ကြ၏။အသက်ပြိုစဉ်ဖွမြင်သောသားသမီးတို့သည်သူရဲ့လက်၌ရှိသောမြားကဲ့သို့ဖြစ်ကြ၏။မိမိမြားတော်ကိုသူတို့နှင့်ပြည့်စေသောသူသည်မင်္ဂလာရှိ၏။သူတို့သည်ရှေ့ကျောက်ချင်းမရှိရန်သူတို့ကိုတကားဝ၌စီးတားကြလိမ့်မည်။ဆာလံချံကန်ဂျီတျာနစနေရှေအငယ်1မှ3ဒါဝရဖျားကိုကြောက်ရွံ့၍လန်ခီတော်သို့လိုက်သွားသမျှတော်သူတို့သည်မင်္ဂလာရှိကြ၏ထို့သောပြုလျှင်တင်ဒီမိမိလက်နှင့်လှုပ်ဆောင်၍ရသောအစာကိုစားရလိမ့်မည်မင်္ဂလာရှိ၍ကောင်းစားရလိမ့်မည်တင်ဤမယားသည်တင့်အိမ်နားမှများစွာအသီးသီးသောသပြည့်နယ်ပင်ကဲ့သို့၎င်းသားသမီးတို့သည်တင့်စပွဲပတ်လည်၌စိုက်ပျိုးသောတန်လွင်ပင်များကဲ့သို့၎င်းဖြစ်ကြလိမ့်မည်အငယ်၄မှ၆ဒါဝရဖျားကိုကြောက်ရွံ့သောသူသည်ထိုသို့သောမင်္ဂလာရှိရလိမ့်မည်ဒါဝရဖျားသည်ဇီးအုံတောင်ပေါ်ကကောင်းချီးပေးတော်မူ၍ယေရုရှလင်မြို့ခံရသောကောင်းကျိုးကိုတသက်လုံးမြင်ရလိမ့်မည်မိမိသားသမီးတို့၌ဖွမ်းမြင်သောသားသမီးတို့ကိုလည်းမြင်ရလိမ့်မည်ဤကြိလန်အမျိုး၌ညီဝတ်ချင်းရှိပါစေသောဆာလံချံကန်ဂျီတျာနစနေကူအငယ်1မှ4ငယ်သောအရွယ်မှဆက်၍အချင်းဖန်များစွာငါ့ကိုသူတစ်ပါးတို့သည်ညင်းစေကြပြီဟူသောစကားနှင့်ချီ၍ဤဒွေလာမျိုးကိုဆိုရသောစကားဟုမူကားငယ်သောအရွယ်မှဆက်၍အချင်းဖန်များစွာငါ့ကိုသူတစ်ပါးတို့သည်ညင်းစေကြပြီသို့တော်လည်းငါ့ကိုမနိုင်ကြထွန်သောသူတို့သည်ငါကြောပေါ်မှထွန်၍ရှိသောထွန်ကြောင့်ကိုဖြစ်စေကြ၏။ဒါဝရဖျားသည်ဖြောင့်မတ်တော်မူ၏။မတရားသောသူ၏ကျိုးတို့ကိုဖြတ်တော်မူပြီ။အငယ်9မှ10ဇီးအုံမျိုးကိုမုန်းသောသူအပေါင်းတို့သည်ရှက်ကြောက်၍လှန်ခြင်းကိုခံရကြပါစေ။အိမ်မိုးပေါ်မှပေါက်၍အဘယ်သူမျှမနှုတ်ဘဲညှို့နှံတက်သောမြက်ပင်ကဲ့သို့ဖြစ်ကြပါစေ။ထိုမြက်ပင်ကိုရိတ်တော်သူသည်လက်တဆုပ်မျှမရစီးတော်သူလည်းလက်တပွေမျှမရလမ်း၌လျှောက်သွားတော်သူတို့ကလည်းဒါဝရဖျားပေးတော်မူသောမင်္ဂလာတက်ရောက်ပါစေသောဒါဝရဖျား၏နာမတော်ကိုအမိပြု၍သင်တို့ကိုကောင်းချီးပေးကြ၏ဟုမပြောမဆိုရကြThank you.
ဆာလံချံခန်းကြီးတရ30အငယ်1မှ4အိုးထာဝရဘုရားနည်းနည်းရာတဲကကိုရောကိုအကျွန်ုပ်အော်ဟစ်ပါ၏။အိုးထာဝရဘုရားအကျွန်ုပ်၏စကားတန်ကိုကြား၍အကျွန်ုပ်ဆုတောင်းပတနာပြုတန်ကိုနားညောင်းတော်မူပါ။အိုးဘုရားရှင်ထာဝရဘုရားကိုရောသည်ဒုစရိုက်အပြစ်များကိုမှတ်တော်မူလျင်အဘယ်သူသည်ခံရနိုင်ပါမည်နည်းကိုယ်တော်ကိုကြောက်ရွံ့စရာအကြောင်းရှိစေခြင်းဟာအပြစ်လွတ်ခြင်းအခွင့်ကိုပိုင်တော်မူ၏။အငယ်9မှ10ဒါဝရဖျားကိုငါစောင့်လျက်နေ၏။ငါဝိညာဉ်သည်စောင့်လျက်နေ၏။နှုတ်ပတ်တော်ကိုငါမျှော်လင့်၏။နာနယ်ကိုမျှော်လင့်သောသူတို့ထက်မကငါဝိညာဉ်သည်ဖျားရှင်ကိုမျှော်လင့်လျက်နေ၏။ဤတွေလားအမျိုးသည်ဒါဝရဖျားကိုမျှော်လင့်ပါစေ။ကြောင့်မူကားဒါဝရဖျား၌ကျူနာရှိများစွာသောရွေးနှုတ်ချင်းကျေးဇူးရှိဤတွေလာမျိုးကိုခတ်သိမ်းသောဒုစရိုက်အပြစ်တို့အထက်ကရွေးနှုတ်တော်မူလိမ့်မည်ဆာလံကျမ်းခန်းကြီး37အငယ်1မှ3အိုးထာဝရဘုရားအကျွန်ုပ်ဒီစိတ်မမြင့်ပါမျက်နှာလည်းမမော်ပါကိုနှင့်မတန်ကြီးမြင့်သောအမှုတို့၌မကျင်လည်ပါအကယ်စင်စစ်အကျွန်ုပ်ဒီအမိနှုတ်နှင့်ကွာသောသူငယ်ကဲ့သို့ကိုစိတ်ကိုဖြည့်၍ငြိမ့်စေပါပြီအကျွန်ုပ်စိတ်နှလုံးဒီနှုတ်ကွာသောသူငယ်ကဲ့သို့ဖြစ်ပါ၏ဤတွေလာအမျိုးသည်ယခုမှစ၍ကာလအစဉ်မပြတ်ဒါဝရဖျားကိုမျော်လင့်ပါစေဆာလံချံခန်းကြီး32အငယ်1မှ6အိုးထာဝရဘုရားဒါဝိဒ်မင်းကို၎င်းသူခံရသမျှသောဆင်းရဲခြင်းကို၎င်းအောင်းမေ့တော်မူပါထိုမင်းကယာကုပ်အမျိုးကိုးကွယ်သောတကူးရှင်ထာဝရဘုရားခြင်းကိုတော်မူရာအရက်ကိုအကျွန်ုပ်သည်မတွေ့မီတိုင်အောင်ကိုနေရာအိမ်သို့မဝင်ကိုအိယာဘော်သို့မတက်ကိုမျက်စိအိယာမီအခွင့်မျက်ခမ်းမိယာမီအခွင့်ကိုမပေးပါဟုယာကုပ်အမျိုးကိုးကွယ်သောတကူးရှင်ထာဝရဘုရားထံကျင့်ဆို၍ဒိဋ္ဌံပြု၏တဲတော်ဒီအေဖရင်ပြည်မှာရှိကြောင်းကိုငါတို့ဒီကြားရကြပြီယာရင်တော၌တွေ့ကြပြီအငယ်9မှ30ဘုံဗိမာန်တော်တို့ဝင်၍ခြေတော်တင်ရခုံအောက်၌ပြတ်ဝုတ်ကိုးခွေကြကုန်အံအိုးထာဝရဘုရားကျင်းဝတ်တော်မူရာတို့ဘုံတော်နှင့်ရှင်သောဓမ္မတေတာနှင့်တကားတက်တော်မူပါကိုတော်၏ယေဘုဟိတုသည်ဖြောင့်မတ်ခြင်းတစားကိုဆင်၍ကိုယ်တော်ဤတန်ရှင်းသူတို့သည်ရှင်လန်းစွာတည်ခြင်းဆိုကြပါစေသောကိုတော်ဤကျွန်ဒါဝိမင်းဤမျက်နှာကိုထောက်သည်ဖြင့်ကိုတော်ထံ၌ဘိသိက်ခံတော်သူကိုညင်းပယ်တော်မူပါနှင့်အငယ်7မှ18ဒါဝရဖျားသည်ဒါဝိအားဒိဋ္ဌံကျင့်ဆိုခြင်းကိုပြု၍တစ္ဆာဖြစ်တော်မူသောစကားဟုမူကားတင်းဤအမျိုးအနွယ်ကိုတင်းဤပလင်ပေါ်မှငါတင်မည်တိတာတို့သည်ငါပရိညင်တရားကို၎င်းငါတွင်တင်သောတက်တေခံချက်ကို၎င်းဆောက်လျှောက်လင်သူတို့၏သားများသည်လည်းတင်းဤပလင်ပေါ်မှအစဉ်အမြဲထိုင်ရကြလိမ့်မည်ဟုဗျာဒိတ်ထားတော်မူပြီးထာဝရဘုရားသည်ဇီးအုံမြို့ကိုရွေးကောက်၍အမြဲနေတော်မူရဖို့အလိုတော်ရှိသည့်အရာမှာဤမြို့ကငါအစဉ်အမြဲကျင်းကိုရာမြို့သည်ငါအလိုရှိသည့်ဖြစ်၍ဤမြို့၌ငါနေမည်တင်းအစာဟာရကိုအထူးသဖြင့်ကောင်းချီးပေးမည်သူ၌စင်ရသားတို့ကိုဝတ်စွာကျွေးမည်သူ၏ယေဘုရဟိတုကိုကယ်တင်ခြင်းတစားကိုစင်စေသဖြင့်သူ၌တန်ရှင်းသူတို့သည်ရှင်လန်းသောတည်ခြင်းကိုရှင်လန်းစွာဆိုရကြလိမ့်မည်ထိုမျိုး၌ဒါဝိဒ်၏ဥဂျိုကိုငါပေါက်စေမည်ငါထံ၌ဘိသိက်ခံသောသူဖို့မိခွက်ကိုငါပြင်ဆင်ပြီးထိုအရှင်ဤရန်သူများကိုရှက်ကြောက်ခြင်းနှင့်ငါဖုံးလွှမ်းမည်သူ၏ဥယျာတရဖူသည်ဘုံပွင့်လျက်ရှိလိမ့်မည်ဟုဗျာဒိတ်တော်ရှိ၏ဆာလံချ
ဆာလံချံဆာလံချံခန်းကြီးတရား33အငယ်1မှ3ဤကိုယ်တို့သည်သဘောတူလျက်ပေါင်းဖော်ကြသည့်အရာမှာအလွန်ကောင်းပေ၏အလွန်တင့်တယ်လျှောက်ပတ်ပေ၏အာယုံဤကောင်းပေါ်မှလောင်းလျက်သူဤမုတ်ဆိတ်သို့စီး၍လယ်စွတ်တိုင်အောင်ကျသောနန္ဒာစီကဲ့သို့ဖြစ်၏ဟေရမုန်တောင်နှင့်ဇီးအုန်တောင်ရိုးပေါ်သို့ကျသောနှင်းကဲ့သို့ဖြစ်၏ထိုတို့နေကြသောအရတ်၌ဟာရဗျာဒီအစဉ်အမြဲအသက်ရှင်ခြင်းအခွင့်ဒီဟုသောကောင်းချီးမင်္ဂလာကိုစီရင်တော်မူ၏ဆာလံချံခန်းကြီးတရား34အငယ်1မှ3ထာဝရဖျားဤအင်တော်၌ညဉ့်ယံဆောင်သောထာဝရဖျားဤကျွန်တော်အပေါင်းတို့ထာဝရဖျားကိုကောင်းချီးပေးကြလော့တန်ရှင်းရာဌာနတော်သို့လက်ကိုချီ၍ထာဝရဖျားကိုကောင်းချီးပေးကြလော့ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူသောထာဝရဖျားသည်ဇီးအုံတောင်ပေါ်ကတင့်ကိုကောင်းချီးပေးတော်မူပါစေသောဆာလံချံအခန်းကြီး35အငယ်1မှ4ဒါရုဖျားဤနာမတော်ကိုချီးမွမ်းကြလော့ဒါရုဖျားဤအိမ်တော်ငါတို့ဖျားသခင်အိမ်တော်တတိုင်းတွင်အမှုဆောင်သောဒါရုဖျားဤကျွန်တော်တို့ချီးမွမ်းခြင်းကိုပြုကြလော့ဒါရုဖျားသည်ကောင်းမြတ်တော်မူသောကြောင့်ဒါရုဖျားကိုချီးမွမ်းကြလော့နာမတော်ကိုထောမနာတည်ခြင်းဆိုကြလော့ထို့သောသောအမှုသည်တင့်တယ်လျှောက်ပတ်ပေ၏အကြောင်းမူကားသာရဖျားသည်ယာကုပ်အမျိုးကိုကိုတော်အဖို့၎င်းဣသရေလအမျိုးကိုဗန္ဒာတော်ဖြစ်စေခြင်းက၎င်းရွေးကောက်တော်မူပြီအငယ်9မှ9သာရဖျားသည်ကြီးတော်မူကြောင်းငါတို့ဖျားရှင်သည်ဖျားတကာတို့ထက်မြတ်တော်မူကြောင်းကိုငါသိ၏သာရဖျားသည်ကောင်းကင်မြေကြီးသမုတ်တရားနည်းနည်းရာအရရတို့၌အလိုတော်ရှိသမျှတို့ကိုပြုတော်မူ၏မြေကြီးဆုံးမမိုးတိမ်တို့ကိုတက်စေတော်မူ၏မိုးနှင့်တကွာလျှက်စစ်ကိုဖန်ဆင်းတော်မူ၏ဗန္နာတော်တိုက်သေးကလေကိုထုတ်တော်မူ၏အဲဂုတုပြည်၌လူမဆ၍တရိษံတိုင်အောင်တာဦးရှိသမျှတို့ကိုဒဏ်ခတ်တော်မူ၏အိုအဲဂုတုပြည်သင်၏အထဲမှဖာရောမင်းမဆ၍သူ၏ကျွန်းအပေါင်းတို့၏အပေါ်တို့လက္ခဏာတက်သည်အံပွေသောအမှုတို့ကိုစေလွတ်တော်မူ၏။အငယ်တစ်စင်မဆက်လီအာမောရိပြည်ကိုအစိုးရသောရှိဟုန်မင်းဘာရှန်ပြည်ကိုအစိုးရသောဩဂတ်မင်းနှင့်တကွဘုံကြီးသောရှင်ပြန်များကိုကွပ်မျက်၍မြားပြားသောလူမျိုးနှင့်တကွခါနန်တိုင်းနိုင်ငံအပေါင်းတို့ကိုလှုပ်ကြံသဖြင့်သူတို့နေရာမြေကိုလွှဲ၍မိမိလူဣဒရေလအမျိုးအားအမွေကိုပေးချတော်မူ၏။အိုးထာဝရဖျားကိုရိအမိသည်နေဆထာဝရဖြစ်ပါ၏။အိုးထာဝရဖျားဘွဲ့နာမတော်သည်ကာလအစဉ်အဆက်တည်ပါ၏။ထာဝရဖျားသည်မိမိကျွန်တို့အတွက်နောင်တရ၍မိမိလူစုဘက်မှတရားစီရင်တော်မူ၏။အငယ်15မှ21သာသနာပလူတို့ကိုးကွယ်သောယုတ်ထုတို့ကငွေလည်းဖြစ်၏၊ရွှေလည်းဖြစ်၏၊လူလည်းဖြင့်လုပ်သောအရာပေသည်သူယုတ်တုတို့သည်နှုတ်ရှိ၍စကားမပြောတတ်မျက်စိရှိ၍မမြင်တတ်နားရှိ၍မကြားတတ်သူတို့ပါဇက်၌လည်းထွက်သက်ဝင်သက်မရှိပါတကားလှုပ်သောသူတို့လည်းအတူတူကိုးစားသောသူအပေါင်းတို့လည်းအတူတူပါတကားအိုဣဒရီလမျိုးသာရဖျားကိုကောင်းချီးပေးလော့အိုအာယုံအမျိုးနွယ်သာရဖျားကိုကောင်းချီးပေးလော့အိုလေဝိအမျိုးနွယ်သာရဖျားကိုကောင်းချီးပေးလော့သာရဖျားကိုကြောက်ညွန့်သောသူတို့သာရဖျားကိုကောင်းချီးပေးကြလော့ယေရုရှလင်မြို့မှာကျင်းပတော်မူသောသာရဖျားသည်ဇီးအုံတောင်ပေါ်မှာမင်္ဂလာရှိတော်မူစေတည်းဟာလေလုယာဆာလံချံကံကြီးတရား36အငယ်1မှ4ထာဝရဖျားသည်ကောင်းမြတ်တော်မူ၍
ဂုဏတော်အစဉ်မြဲတည်သောကြောင့်ဂုံကျေးဇူးတော်ကိုချီးမွမ်းကြလော့ဘုရားတို့၏အရှင်ဘုရားသခင်၏ဂုဏတော်အစဉ်မြဲတည်သောကြောင့်ဂုံကျေးဇူးတော်ကိုချီးမွမ်းကြလော့အရှင်တို့၏သခင်ဘုရားရှင်၏ဂုဏတော်အစဉ်မြဲတည်သောကြောင့်ဂုံကျေးဇူးတော်ကိုချီးမွမ်းကြလော့ဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍အံ့ဖွယ်သောအမှုတို့ကိုတပန်းဒီသာပြုတော်မူထသောငယ်ငါမတဆေဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍ပညာတရားတိုင်းကောင်းကင်ကိုဖန်ဆင်းတော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍ရေပေါ်မှမြေကြီးကိုဖြန့်တော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍အလင်းအိမ်ကြီးတို့ကိုဖန်ဆင်းတော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍နေကိုအုပ်ဆိုးသောနေကို၎င်းဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍ညကိုအုပ်ဆိုးရသောလာနေကျဲများကို၎င်းဖန်ဆင်းတော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍အေဂရုပြည်မှတာဥများကိုဒဏ်ခတ်တော်မူထသောအငယ်၁၁မှ၁၅ဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍အာချီသောလက်ဆန့်သောလက်ယုံကိုလက်နှင့်ပြုတော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍ဣဒရေလအမျိုးကိုအေဂရုပြည်သားတို့အထက်ကထုတ်ဆောင်တော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍အေရုံပင်လေကိုအပိုင်းပိုင်းခွဲတော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍ပင်လေအလေ၌ဤပေလမျိုးကိုရှောက်သွာစေတော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍ဘာရောမင်းနှင့်ဘူချီများကိုအေရုံပင်လေထဲ၌လှဲချတော်မူထသောအငယ်၁၆မှ၂၆ဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍မိမိလူစုကိုတော၌ပို့ဆောင်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍ကြီးသောဘုရင်တို့ကိုဒဏ်ခတ်တော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍အာမောရိပြည်ကိုအစိုးရသောရှိဟုန်မင်းကို၎င်းဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍ဘာရှန်ပြည်ကိုအစိုးရသောဩဃမင်းကို၎င်းဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍ဘုံကြီးသောဘုရင်များကို၎င်းလောက်ကျန်တော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍သူတို့နေရမည်ကိုလွှဲတော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍မိမိကျွန်ဣဒရေလမျိုးအားအမွေကိုပေးချတော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍နှိတ်ချလျက်နေသောငါတို့ကိုအောင်းမေ့တော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍ငါတို့ကိုယံသူတို့အထက်ကရွေးနှုတ်တော်မူထသောဂုဏတော်အစဉ်မြဲတည်သည့်ဖြစ်၍ခတ်သိမ်းသောဒရဝါတို့ကိုကြွေးတော်မူထသောကောင်းကင်ဘုံ၏အရှင်ဘုရားသခင်၏ဂုဏတော်သည်အစဉ်အမြဲတည်သောကြောင့်ဂုံကျေးဇူးတော်ကိုချီးမွမ်းကြလော့ဆာလံချံခန်းကြီးတရား39အငယ်1မှ4ဘာဘူးလိုမြစ်တို့အနားမှာငါတို့သည်ထိုင်၍စီအုံမျိုးကိုအောင်းမေ့လျက်ငိုကြွေးကြ၏ငါတို့ဆောင်းများကိုလည်းထိုအရက်တွင်မိုးမခန့်ပင်တို့၌ဆွဲထားကြ၏ကြောင်းမူကားထိုအရက်၌ငါတို့ကိုဖမ်းသွာချုပ်ထားသောသူနှင့်ငါတို့ကိုနှင်းဆဲသောသူတို့ကစီအုံတီချင်းကိုငါတို့အားဆိုကြလော့ဟုတီချင်းဆိုတန်ကို၎င်းရှင်လန်းသောအတန်ကို၎င်းငါတို့၌တောင်းကြပါသည်တကားတကြွန်းတနိုင်ငံ၌ဒါရတ်ဖျား၏တီချင်းကိုအဘယ်သို့ဆိုရပါမည်နည်းအငယ်ငါမကိုအိုယေရုရှလင်မြို့တင့်ကိုငါမေ့လျင်ငါလျက်ရလက်တီမိမိအတက်ကိုမေ့ပါစေတင့်ကိုငါမအောင်မေ့အမျက်ဆုံးသောဝမ်းမြောက်ခြင်းအကြောင်းထက်ယေရုရှလင်မြို့ကိုအမျက်မထမ်းလျင်ငါရှာသည်အာကောင်၌ကပ်ပါစေအိုထာဝရဖျားယေရုရှလင်မြို့ဤနေ့ရက်အချိန်ရောက်သောအခါမြို့ရိုးကိုအမြင့်တိုင်အောင်ရှင်းလိုက်ကြရှင်းလိုက်ကြဟုဆိုကြသောဣဒုံအမျိုးသားတို့ကိုအောင်မေ့တော်မူပါဖြစ်စည်းတတ်သောဘာဘူးလုံမင်းသမီးတင်သည်ငါတို့၌ပြုသည့်အတိုင်းတင်၌အပြစ်ကိုဆက်ပြီးတော်သူသည်မင်္ဂလာရှိ၏တင်ဤသူငယ်တို့ကို간ယူ၍ကြောက်ပေါ်မှဆောင်းတော်သူသည်မင်္ဂလာရှိ၏ဆာလံချံအကန်ကြီးတရား38အငယ်1မှ5အိုးထာဝရဖျားကိုရော့ကိုစိန်လုံးအကျွင်းမဲ့
အကျွန်ုပ်ချီးမွမ်းပါမည်အခြားတစ်ပါးသောဖျားတို့ရှေ့မှကိုရော့ကိုထောမနာတည်ခြင်းဆိုပါမည်တန်ရှင်သောဗိမာန်တော်သို့မျက်နှာပြုလျက်ပြတ်ဝုကိုးကွယ်၍ဂျူနာတော်နှင့်တစ္ဆာတော်ကြောင့်နာမတော်ကိုချီးမွမ်းပါမည်အကြောင်းမူကားဂရိတော်ကိုတည်င်းတော်ရှိသည်မြတ်ထက်ချီးမြှောက်တော်မူပြီးအကျွန်ုပ်အော်ဟစ်သောနေ့တွင်နားထောင်တော်မူ၍စိတ်ဝိညာဉ်တည်းသို့ခွန်အားကိုတွင်သည်ဖြင့်အကျွန်ုပ်ကိုခိုင်မာစေတော်မူ၏။အိုထာဝရဖျားလောကီရှင်မြင်းအပေါင်းတို့သည်နှုတ်တော်ထွက်စကားတို့ကိုကြားရသည်ဖြစ်၍ဂုံတော်ကိုချီးမွမ်းကြပါလိမ့်မည်။ထာဝရဖျား၏လန်ခီတော်တို့၌လိုက်၍တည်ခြင်းဆိုကြပါလိမ့်မည်။အကြောင်းမူကားထာဝရဖျားသည်ဘုံကြီးတော်မူ၏။အငယ်၆မှ၈ထာဝရဖျားသည်မြင့်မြတ်တော်မူသောလေစိတ်နှိမ်ချသောသူတို့ကိုကြည်ရှုတော်မူ၏စိတ်မြင့်သောသူတို့ကိုကအဝေးကတည်တော်မူ၏အကျွန်ုပ်သည်ဆင်းရဲဒုက္ခများ၌ကျင်လေတော်လေကိုတော်သည်အကျွန်ုပ်ကိုအသက်ရှင်စေတော်မူလိမ့်မည်လက်တော်ကိုဆန့်လျက်ရန်သူတို့၏အမျက်ဒေါသကိုစီးတား၍လက်ရလက်တော်အားဖြင့်အကျွန်ုပ်ကိုကယ်တင်တော်မူလိမ့်မည်ဟာရဖျားသည်ငါ၏အမှုကိုပြည့်စည်စေတော်မူမည်အိုထာဝရဖျားဂျူနာတော်သည်အစဉ်မြဲတည်ပါသည်ဖြစ်၍ကိုတော်ဤလက်နှင့်ပြုစုသောအမှုတို့ကိုစွန့်ပစ်တော်မမူပါနှင့်ဆာလန်ချန်ကန်ဂျီတီယာ39အငယ်1မှ12အိုထာဝရဖျားကိုတော်သည်အကျွန်ုပ်ကိုစစ်ကြော၍တည်တော်မူ၏အကျွန်ုပ်ထိုင်ခြင်းထခြင်းအရာတို့ကိုတည်တော်မူ၏အကျွန်ုပ်အကြံစီတို့ကိုအဝေးကပင်နားလည်တော်မူ၏ကျွန်ုပ်သွားသောလမ်းကို၎င်းအိရာကို၎င်းစစ်ဆေး၍အကျွန်ုပ်ကျင့်သောအကျင့်အလုံးစုံတို့ကိုကျွမ်းတော်မူ၏အကျွန်ုပ်သည်စကားတခွန်းကိုမျှမမွက်တော်လဲအိုထာဝရဖျားကိုတော်သည်အကျွင့်မဲ့တည်တော်မူ၏ကိုယ်တော်သည်အကျွန်ုပ်ကိုပတ်လည်ဝိုင်းထား၍အကျွန်ုပ်ပေါ်မှာလက်တော်ကိုတင်တော်မူပြီးထို့သောသောညံသည်အံ့ဩဖွယ်ဖြစ်၍အကျွန်ုပ်မတတ်နိုင်ပါမြင့်မြတ်သည့်ဖြစ်၍အကျွန်ုပ်မမိနိုင်ပါဝိညာဉ်တော်နှင့်လွတ်ချင်းအလို့ငှာအဘယ်ရက်သို့သွားနိုင်ပါမည်နည်းမျက်နာတော်နှင့်လွတ်ချင်းအလို့ငှာအဘယ်ရက်သို့ပြေးနိုင်ပါမည်နည်းကောင်းကင်သို့တက်လျင်ကိုတော်ရှိတော်မူ၏မရဏနိုင်ငံ၌အိယာကိုခင်းလျင်ကိုတော်ရှိတော်မူ၏နာနဲ့အတောင်တို့ကိုယူ၍သမုတ်တရားဆွ၌နေလင်ထိုအရ၌ပင်ကိုတော်ဤလက်သည်အကျွန်ုပ်ကိုပို့ဆောင်လေလက်ရလက်တော်သည်ကင်လက်ရှိပါလိမ့်မည်အကယ်၍မှောင်မိုက်သည်ငါ့ကိုဖုံးလွှမ်းမည်ဟုတဖန်ဆိုလင်ညသည်လည်းအကျွန်ုပ်ပတ်ဝန်းကျင်၌အလင်းဖြစ်ပါလိမ့်မည်အကယ်စင်စစ်မှောင်မိုက်သည်ရှေ့တော်၌အဘယ်အရာကိုမျှမဖုံးနိုင်ပါညသည်နေကဲ့သို့လင်းပါ၏မှောင်မိုက်သဘောနှင့်အလင်းသဘောသည်တူပါ၏အငယ်73မှ78ကိုရောဒီအကျွန်ုပ်ဤကြောက်ကပ်ကိုပင်ဖန်ဆင်း၍အမိဝန်းထဲမှအကျွန်ုပ်ကိုဖုံးအုပ်တော်မူပြီးအကျွန်ုပ်သည်ကြောက်မဲ့ဖွယ်သောလက္ခဏာထူးဆန်းသောလက္ခဏာတို့နှင့်ပြည့်စုံသည်ဖြစ်၍ကိုရောကိုချီးမွမ်းပါမည်ပြုပြင်တော်မူသောအမှုတို့သည်အံ့ဩဖွယ်ဖြစ်ကြောင်းကိုအကျွန်ုပ်ဤစိတ်ဝိညာဉ်သည်အမှန်သိပါ၏မထင်ရှားသောအရ၌အကျွန်ုပ်ကိုဖန်ဆင်း၍မြေကြီးအောက်အရ၌စိတ်ဆက်စွာပြုပြင်တော်မူသောအခါအကျွန်ုပ်၏ကိုယ်ခန္ဓာသည်ရှေ့တော်၌ထင်ရှားလျက်ရှိပါ၏မစုံလင်သေးသောအကျွန်ုပ်၏အလုံးထွေးကိုလည်းကိုယ်တော်သည်ကြည့်ရှု၍မြင်တော်မူပြီးထိုအရာတို့ကိုပြုပြင်၍တစုံတစ်ခုမျှမရှိမီကာလတွင်ကိုယ်တော်၏စီရင်၌အကုန်စင်မှတ်သားလျက်ရှိကြပါ၏အိုဖျားသခင်အကျွန်ုပ်၌ကိုယ်တော်၏အကြံစီတို့သည်အလွန်ထူးဆန်းကြပါ၏အလုံးများပြားကြပါ၏ထိုအကျံစီတော်တို့ကိုရစ်တွက်လင်တဲလုံးနှင့်အမျှမကတာ၍များကြပါ၏အကျွန်ုပ်သည်노သောအခါကိုရော၌အစဉ်ရှိပါ၏အငယ်၁၉မှ၂၄အိုဖျားသခင်ကိုရော၏မတရားသောသူတို့ကိုကွပ်မျက်တော်မူပါစေသောလူအသက်ကိုတတ်တတ်သောသူတို့ငါထံမှဖယ်သွားကြထိုသူတို့သည်ကိုရော့တစ်ဖက်၌မနာလိုသောစိတ်နှင့်ပြောဆို၍ကိုရော့ဤရန်သူတို့သည်မတရားသဖြင့်ဝါကြွားကြပါ၏။အိုထာဝရဖျားကိုရော့ကိုမုန်းသောသူတို့ကိုအကျွန်ုပ်မုန်းပါသည်မဟုတ်လော။အာနာတော်ကိုဆန်သောသူတို့ကိုအကျွန်ုပ်ယွန်ရှာပါသည်မဟုတ်လော။ထိုသူတို့ကိုစိတ်နှလုံးအကျွင်းမဲ့မုန်းပါ၏။ကိုရန်သူကဲ့သို့မှတ်ပါ၏။အ
အိုဖျားသခင်အကျွန်ုပ်ကိုစစ်ကြော၍ကျွန်ုပ်၏နှလုံးကိုသိမှတ်တော်မူပါစုံစမ်း၍စိတ်ထင်များကိုလည်းသိမှတ်တော်မူပါသို့သောလမ်းတို့အကျွန်ုပ်လိုက်သည်မလိုက်သည်ကိုကြည့်ရှု၍သာဝရလမ်းသေးတို့တွေးဆောင်တော်မူပါဆလံချံကံကြီးတရား40အငယ်1မှ4အိုထာဝရဘုရားသို့တော်သူ၏လက်မှအကျွန်ုပ်ကိုကယ်နှုတ်တော်မူပါကျန်တန်သောသူ၏လက်မှအကျွန်ုပ်ကိုကွယ်ကာဆောင်မတော်မူပါထိုသူတို့သည်နှလုံးထဲမှမကောင်းသောအကျဉ်စီရှိ၍စိတ်မှုကိုအစဉ်နှိုးဆော်ကြပါ၏သူတို့သည်မွေကဲ့သို့မိမိတို့ရှာကိုတွေးတက်ကြပါ၏သူတို့နှုတ်ခမ်းထဲမှမွေဆိုးအစိတ်တောက်ရှိပါ၏။အိုထာဝရဘုရားမတရားသောသူ၏လက်မှအကျွန်ုပ်ကိုကွယ်ကာဆောင်မတော်မူပါ။ကြံတန်းသောသူ၏လက်မှကွယ်ကာဆောင်မတော်မူပါ။သူတို့သည်အကျွန်ုပ်ကိုလှဲခြင်းငှာကြံစီကြပါ၏။အငယ်9မှ9မာနကြီးသောသူတို့သည်အကျွန်ုပ်ဖို့ကြော့ခွင်းနှင့်ကျိုးသေးများကိုကွက်ထားကြပါ၏။အကျွန်ုပ်တို့ရဲ့လက်၌ကွန်ရက်ကိုဖြန့်၍ညမြားကိုထားကြပါ၏ကိုတော်ဒီကျွန်ုပ်ဤဘုရားသခင်ဖြစ်တော်မူ၏ဟုဒါဝရဘုရားအားလျှောက်ထားပါ၏အိုဒါဝရဘုရားအကျွန်ုပ်ဆုတောင်းသောစကားကိုနားထောင်တော်မူပါအိုဘုရားရှင်ဒါဝရဘုရားကိုတော်ဒီအကျွန်ုပ်ဤကယ်တင်ခြင်းအစွမ်းတတ္တိဖြစ်တော်မူ၏စစ်တရသောနေ့၌အကျွန်ုပ်ဤဥကောင်းကိုဖုံးအုပ်တော်မူ၏အငယ်၈မှ၃โอ้ทาวราพยามติยาโดตุยอลูปิสุงโดอขွင့်ตุยอจันทั้นเหมี่ยวโดอขွင့်ชีสีโดมมุบาเนโทโดโดตุรุดีอจนุปัดเล่นไหนมิมิโดอูกางโกมฉีเหมี่ยวยะเบมิมิโดม้วซูโดมะกองจูดีมิมิโดโกล้วนมูบาซีโดมีเกโดดีโทตุรุอปอโดจายอกจาบาซีโดมีเทโดละกองเนตโดต้วนเทโดละกองจาจาบาซีโดตะพันมะทะจาบาซีเนကဲ့ရဲ့တတော်သူဒီမြေကြီးပေါ်မှာနေရမမြဲပါစေနှင့်ကြံတန်းသောသူကိုလည်းဖြစ်စည်းသည့်တိုင်အောင်ဘေးဥပါဒီလိုက်ပါစေတော်အရဘုရားဒီဆင်းရဲသောသူအမှုကိုဆောင်၍ငတ်မတော်သူတစ်ဖက်၌တရားစီရင်တော်မူမည်ဟုငါသိ၏အကယ်စင်စစ်တရားတော်သူတို့ဒီနာမတော်ကိုချီးမွမ်းကြပါလိမ့်မည်တဘောဖြောင့်တော်သူတို့ဒီအထံတော်၌နေရကြပါလိမ့်မည်ဆလံချံခန်းကြီးတရား41အငယ်15အိုးထာဝရဖျားကိုရောကိုအကျွန်ုပ်အော်ဟစ်ပါ၏အလင်းအမြန်ကြွလာတော်မူပါကိုရောကိုအော်ဟစ်သောအခါအကျွန်ုပ်ဤစကားတန်ကိုနားထောင်တော်မူပါအကျွန်ုပ်ဤပတနာသည်မိရှုသောနန္တာဘောင်းကဲ့သို့၎င်းလက်ကိုခြီချင်းသည်ညာဥယံပူဇော်တကာကဲ့သို့၎င်းရှေ့တော်၌ပြင်ဆင်လျက်ရှိပါစေသောအိုးထာဝရဖျားအကျွန်ုပ်ဤနှုတ်ရှိမှကင်းကိုထားတော်မူပါအကျွန်ုပ်၏နှုတ်ခမ်းတကားကိုစောင့်တော်မူပါဒူးဆိုင်ကိုပြုတ်သောသူတို့နှင့်အတူအကျွန်ုပ်ပါ၍မတရားသောအမှုဒူးဆိုင်အမျိုးမျိုး၌ကျင်လည်စေခြင်းငှာအကျွန်ုပ်၏စိတ်နှလုံးကိုမကောင်းသောအမှုရာသို့သွေးဆောင်တော်မူပါနှင့်ထိုသူတို့၏ခဲပွေစားပွေတို့ကိုအကျွန်ုပ်မစားပါစေနှင့်ဖြောက်မတ်သောသူသည်အကျွန်ုပ်ကိုဒဏ်ခတ်ပါစေသောယေရှုရှိပါလိမ့်မည်ဆုံးမပါစေသောကျွန်ုပ်ဥကောင်းကိုလိမ့်သောစီဖြစ်ပါလိမ့်မည်ထ၍ပြုတော်လဲအကျွန်ုပ်မငင်းပါယခုမူကားသူတစ်ပါးပြုသောအာဓမအမှုတစ်ဖက်၌ဆုတောင်းရပါ၏အငယ်၆မှ၁၀သူတို့၏အကဲမှုတို့သည်ကြောက်တွင်းနားမှလွတ်၍အကျွန်ုပ်၏စကားကိုကြားရကြပါ၏ထိုစကားလဲချိုပါ၏မြေပေါ်မှချင်းကိုခုတ်၍ခွဲတကဲ့သို့မရဏနိုင်ငံတကားဝမှအကျွန်ုပ်တို့၏အယိုးများတို့သည်ကွဲပြားလျက်ရှိကြပါ၏။အိုဖျားရှင်သာဝရဖျားကိုရော့ကိုအကျွန်ုပ်မျှော်ကြည့်ပါ၏။ကိုရော့၌ခိုလုံပါ၏။အကျွန်ုပ်၏အသက်ကိုသွန်ပစ်စေတော်မူမူပါနှင့်။အကျွန်ုပ်ဖို့ထောင်ထားကြသောကြော့ခွင်းမှ၎င်းဒူးဆိုက်ကိုပြုသောသူ၏ညှို့မှ၎င်းအကျွန်ုပ်ကိုလွတ်စေတော်မူပါ။ထိုသို့အကျွန်ုပ်သည်လွန်သွားသောအခါမတရားသောသူအပေါင်းတို့သည်မိမိတို့ကြော့ခွင်းတဲ့သူကြားကြပါစေတော်
ဆာလံချံခန်းကြီးတရား42အငယ်1မှ4ငါသည်သာရဖျားထံသို့အတန်ကိုလွှင့်၍အော်ဟိဤငါအတန်ကိုသာရဖျားထံသို့လွှင့်၍ဆုတောင်းပတနာပြု၏ရှေ့တော်၌မိတန်းသောစကားကိုမွေ့၍ခံရသောဆင်းရဲဒုက္ခကိုကြားလျှောက်ရ၏အကျွန်ုပ်သည်စိတ်ပြည့်လျက်ရှိသောအခါအကျွန်ုပ်သွားသောလမ်းကိုကိုတော်တည်တော်မူ၏အကျွန်ုပ်သွားသောလမ်း၌ကြော့ခွင်းကိုဝှက်ထားကြပါပြီလက်ရာဘက်သို့အကျွန်ုပ်ကြည့်ရှုသောအခါအကျွန်ုပ်တည်ကျွမ်းသောသူမရှိပါပြေးလျာလမ်းလည်းပိတ်ပါ၏အကျွန်ုပ်အသက်ကိုနှမျောသောသူမရှိပါအငယ်ငါမခொနဲ့အိုးသာရဖျားကိုရောကိုအဟိပိုင်အသက်ရှင်သောသူတို့နေရာ၌ကိုရောသည်အကျွန်ုပ်ခိုလုံရာအကျွန်ုပ်ခံစားရာအဖို့ဖြစ်တော်မူ၏အလွန်နှိမ့်ချလျက်နေသောအကျွန်ုပ်ဤကြွေးကြော်တန်ကိုတားထောင်တော်မူပါအကျွန်ုပ်ကိုနှင်းဆဲသောသူတို့လက်မှကယ်နှုတ်တော်မူပါသူတို့သည်ကျွန်ုပ်ထက်သာ၍ခွန်အားကြီးကြပါ၏နာမတော်ကိုအကျွန်ုပ်ချီးမွမ်းရမည်အကြောင်းအကျွန်ုပ်ကိုထောင်ထဲကနှုတ်ဆောင်တော်မူပါထိုတို့ယေရှုပြုတော်မူသောအခါဖြောက်မှတ်သောသူတို့သည်အကျွန်ုပ်ကိုဝန်းရံလျက်နေရကြပါလိမ့်မည်ဆာလံချံခန်းကြီးတရား43အငယ်1-5အိုထာဝရဖျားအကျွန်ုပ်၏ပတနာကိုကြား၍ဆုတောင်းသောစကားကိုနားထောင်တော်မူပါတစ္ဆာဆောင်ခြင်းဖြောင့်မတ်ခြင်းရှိတော်မူသည့်အတိုင်းပြန်ပြောတော်မူပါကိုတော်၏ကြုံနှင့်တရားတွေ့တော်မူပါနှင့်အသက်ရှင်သောသူမည်သည်ကရှေ့တော်၌အပြစ်ကင်းစင်ရာသို့မရောက်ရပါယံသူသည်အကျွန်ုပ်၏ဝိညာဉ်ကိုနှင်းဆဲ၍အသက်ကိုလည်းမြေတိုင်အောင်နေနေ၍ကြံမြင့်စွာတည်နေသောသူကဲ့သို့အကျွန်ုပ်ကိုမှောင်မိုက်ထဲမှနေစေပါ၏အကျွန်ုပ်သည်စိတ်ပြည့်လျက်ကိုယ်အထင်း၌နှလုံးချေခွဲလျက်ရှိပါ၏ရှေးလွန်လေပြီးသောကာလကိုအောင်းမေ့၍အလုံးစုံသောအမှုတော်တို့ကို၎င်းလက်တော်နှင့်ပြုပြင်သောအရာများကို၎င်းဆင်ခြင်ပါ၏အငယ်6မှ12ကိုရော့ထံသို့လက်တို့ကိုဆန့်ပါ၏သွေးချောက်တော်မြေကဲ့သို့အကျွန်ုပ်ဤဝိညာဉ်သည်ကိုရော့ကိုတောင်းတပါ၏။အိုထာဝရဖျားအလင်းမြန်နားထောင်တော်မူပါ။အကျွန်ုပ်သည်စိတ်ပြတ်ပါပြီ။မျက်နှာလွှဲတော်မူသည်ဖြင့်တွင်တဲသို့ဆင်းသောသူကဲ့သို့အကျွန်ုပ်ကိုဖြစ်စေတော်မမူပါနှင့်။ဂျူနာရောစကားတန်ကိုအလင်းမြန်ကြားစေတော်မူပါ။ကိုရော့၌ကူးစားပါ၏။ကိုတော်ရမည်လမ်းကိုသိစေတော်မူပါ။ကိုရော့ကိုအကျွန်ုပ်တတ်သပါ၏။အိုထာဝရဖျားယံသူတို့လက်မှအကျွန်ုပ်ကိုကယ်နှုတ်တော်မူပါကိုရော့ကိုခိုလုံပါ၏အလိုတော်သို့လိုက်စင်ပြီးအကြောင်းတွင်တင်တော်မူပါကိုရော့သည်အကျွန်ုပ်၏ဖျားသခင်ဖြစ်တော်မူ၏ကောင်းမြတ်သောဝိညာဉ်တော်သည်ဖြောင့်သောလမ်း၌အကျွန်ုပ်ကိုသွေးဆောင်တော်မူပါစေသောအိုထာဝရဖျားနာမတော်အတွက်ကြောင့်အကျွန်ုပ်ကိုအသက်ရှင်စေတော်မူပါဖြောင့်မတ်တော်မူသည်နှင့်အညီအကျွန်ုပ်၏ဝိညာဉ်ကိုစင်ရဒုက္ခအထဲကနှုတ်ယူတော်မူပါဂျူနာတော်ရှိသည့်တိုင်အကျွန်ုပ်၏ယံသူတို့ကိုပယ်ရှင်း၍အကျွန်ုပ်ကိုနှင်းဆဲသောသူအပေါင်းတို့ကိုဖျက်ဆီးတော်မူပါအကျွန်ုပ်သည်ကိုရော၏ကြုံဖြစ်ပါ၏ဆာလံချံခန်းကြီးတရား44အငယ်1မှ8ငါ၏ကြောက်တီးဟုသောသာရဖျားသည်မင်္ဂလာရှိတော်မူစေတည်းငါလည်းသည်စစ်တပ်၍လက်ချုံးတို့လည်းစစ်မှုကိုလက်ချက်မိအကြောင်းတွင်တင်တော်မူ၏ငါကိုတနာသောသူငါ၏မြို့ယိုးငါ၏ရဲတိုက်ငါကိုကယ်လွတ်တော်သခင်ငါ၏အကွယ်ကာဖြစ်တော်မူ၏ထိုဖျားသခင်ကိုငါကူးစား၏ငါ၏လူမျိုးကိုငါအောက်သို့နှိမ့်ချတော်မူ၏အိုထာဝရဖျားလူသည်အဘယ်သို့သောသူဖြစ်၍ကိုတော်သည်မှတ်တော်မူရသနည်းလူသားသည်အဘယ်သို့သောသူဖြစ်၍ပမာဏပြုတော်မူရသနည်းလူသည်အငွေ့နှင့်တူပါ၏သူ၏နေရတူသည်လွန်သွားတတ်သောအရိတ်ကဲ့သို့ဖြစ်ကြပါ၏အိုထာဝရဖျားကိုတော်၏မူကောင်းကင်ကိုညှို့၍ဆင်းသက်တော်မူပါတောင်တို့ကိုတို့တော်မူပါသူတို့သည်မိကိုထွက်ကြပါလိမ့်မည်
လျှက်စစ်ပြက်စီ၍လေးများတော်တို့ကိုပြစ်သည်ဖြင့်ရန်သူတို့ကိုအရရတ်တို့ကွဲပြားစီ၍နှိပ်ဆက်တော်မူပါအထက်အရကလက်တော်ကိုဆန့်၍အကျွန်ုပ်ကိုနှုတ်တော်မူပါတခဲနေသောရေထဲက၎င်းတကြွန်းတနိုင်ငံသားတို့၏လက်ထဲက၎င်းဆဲယူကဲတင်တော်မူပါသူတို့ဤနှုတ်တီမှုသာစကားကိုပြောတတ်ပါ၏သူတို့ဤလက်ရလက်တီလဲလှဲ့စားတတ်သောလက်ဖြစ်ပါ၏အငယ်ကူမ15အိုးဖျားသခင်ရှေ့တော်၌အသက်တော်တည်ခြင်းကိုဆိုပါမည်ကျိုးဆယ်ပင်ရှိသောတူရိယာနှင့်သောမနာတည်ခြင်းဆိုပါမည်အောင်မြင်ရသောအခွင့်ကိုရှင်ပြန်တို့အားပေးတော်မူ၏ကိုတော်ဤကျွန်းဒါဝိဒ်ကိုဆိုသောဒါဗိဒ်နှင့်ကင်းလို့စေတော်မူ၏တကြွန်းတနိုင်ငံသားတို့လက်မှအကျွန်ုပ်ကိုနှုတ်ယူ၍ကဲတင်တော်မူပါသူတို့၏နှုတ်သည်မှုသာစကားကိုပြောတတ်ပါ၏သူတို့လက်ရလက်သည်လည်းလှည့်စားတတ်သောလက်ဖြစ်ပါ၏အကျွန်ုပ်တို့၏သားတို့သည်အရွယ်ပြိုးစင်းတွင်ကြီးပွားသောပြိုးပင်ကဲ့သို့၎င်းသမီးတို့သည်ဘုံဗိမ္မာန်ဤသူထုသောတိုက်တုံကြောက်တိုင်ကဲ့သို့၎င်းဖြစ်ကြပါစေသောကျွန်ုပ်တို့၏ဘန္နာတိုက်တို့သည်အစာအတော့အသုံးဆောင်များနှင့်ပြည့်စုံခြင်းတိုးတို့သည်ပြင်အရက်တို့၌အထောင်အတော့မွေးဖွားခြင်းနွားတို့သည်လည်းကြီးပွားများပြားခြင်းရှိပါစေသောအနိုင်ထက်ဝင်ခြင်းမရှိတိမ့်သွားခြင်းမရှိလမ်းတို့၌ကျွေးကြော်မြည်တမ်းခြင်းမရှိပါစေနှင့်ထိုတို့နေသောလူမျိုးသည်မင်္ဂလာရှိပါ၏ဒါဝရဖျားသည်အကျဉ်လူမျိုး၏ဖျားသခင်ဖြစ်၏ထိုလူမျိုးသည်မင်္ဂလာရှိပါ၏ခန်းကြီးဆလန်ချန်ခန်းကြီးတရား45အငယ်1မှ9အကျွန်ုပ်၏ရှင်ဘုရင်အကျွန်ုပ်၏ဖျားသခင်ကိုရော့ကိုချီးမြှောက်ပါမည်ကဘာဆက်ဆက်နာမတော်ကိုကောင်းချီးပေးပါမည်ကိုယ်တော်ကိုနေတိုင်းအစဉ်ကောင်းချီးပေးပါမည်။နာမတော်ကိုကဘာဆက်ဆက်ချီးမွမ်းပါမည်။ဒါဝရဖျားသည်ကြီးမြတ်၍အလွန်ချီးမွမ်းပွေဖြစ်တော်မူ၏။ကြီးမြတ်တော်မူခြင်းကိုစိတ်ပေမကုန်နိုင်။အမှုတော်တို့ကိုလူမျိုးအဆက်ဆက်တို့သည်ချီးမွမ်း၍တကူတော်များကိုဟောပြောကြပါလိမ့်မည်။အကျွန်ုပ်သည်လည်းဘုံတကူအာနုဘော်တို့ကို၎င်းအံ့ဘွယ်သောအမှုတော်တို့ကို၎င်းမွဲ့ဆိုပါမည်။သူတို့သည်ကြောက်မဲ့ဖွယ်သောအမှုတော်တို့၌ပါသောတကူးကိုမွဲ့ဆို၍အကျွန်ုပ်သည်လည်းကြီးမြတ်တော်မူခြင်းအကြောင်းကိုကြားပြောပါမည်သူတို့သည်အလွန်ကောင်းမြတ်တော်မူခြင်းကိုအောင်းမေ့ပူရန်မွဲ့ဆို၍ဖြောင့်မတ်တော်မူခြင်းအရာကိုရှင်လန်းစွာတည်ခြင်းဆိုကြပါလိမ့်မည်အငယ်၈မှ73ဒါဝရဖျားသည်ယေရှုပြည့်တတ်သောသဘောတနန်းဆုံမဲ့တတ်သောသဘောနှင့်ပြည့်စုံ၍ကန်ဒီတို့နှင့်ဂျူနာတို့သည်အလွန်ကြွယ်ဝပါ၏။ဒါဝရဖျားသည်ခတ်သိမ်းသောသူတို့အားယေရှုပြုရှင်သောသဘောရှိ၍ဖန်ဆင်းတော်မူသမျှတို့ကိုတနားဆုံမဲ့တော်မူ၏။အိုဒါဝရဖျားဖန်ဆင်းတော်မူသမျှတို့သည်ဂုံတော်တို့ကိုပြ၍ကိုတော်၏တန်ရှင်းသူတို့သည်ကောင်းချီးပေးကြပါ၏။နိုင်ငံတော်၏ဘုန်းကို၎င်းတကိုးတော်ကို၎င်းဟောပြောမွေ့ဆိုသည်ဖြင့်တကိုးပါသောအမှုတော်များနှင့်နိုင်ငံတော်၏ဘုန်းတရများကိုလူသားတို့အားပေါ်ပြကြပါ၏ကိုတော်၏နိုင်ငံသည်နိစ္စထာဝရနိုင်ငံဖြစ်၍အာဏာတော်သည်ကာလအစဉ်ဆက်တည်ရပါ၏ဒါဝရဖျားသည်လဲသောသူရှိသည်များတို့ကိုထောက်မတော်မူ၏အငယ်၁၄မှ၂၁နှိမ်ချသောသူအပေါင်းတို့ကိုကြွပင့်တော်မူ၏ခတ်သိမ်းသောသူတော်တို့သည်ကိုတော်ကိုမျှော်ကြည့်ကြ၍အချိန်တန်မှသူတို့ကိုကျူးမွေးတော်မူ၏လက်တော်ကိုဖွင့်၍အသက်ရှင်သောသရဝံအပေါင်းတို့ကိုရောက်ရဲစေတော်မူ၏ဒါဝရဖျား၏လမ်းခီးတော်ရှိသည်များတို့သည်ဖြောင့်မတ်၍ခတ်သိမ်းသောအမှုတော်တို့သည်တန့်ရှင်းကြပါ၏ဒါဝရဖျားသည်ပထနာပြုသောသူအပေါင်းတစ္ဆာနှင့်တကွပထနာပြုသောသူအပေါင်းတို့၏အနီးအပား၌ရှိတော်မူ၏ကြောင်းရွံ့သောသူတို့၏အလိုကိုပြည့်စုံစေတော်မူ၏ထိုသူတို့၏အော်ဟစ်ခြင်းကိုကြား၍ကဲ့တင်တော်မူ၏ဒါဝရဖျားသည်ချီညိုသောသူအပေါင်းတို့ကိုစောင့်မတော်မူ၏မတရားသောသူအပေါင်းတို့ကိုကဖျက်ဆီးတော်မူမည်ဒါဝရဖျားကိုချီးမွမ်းလျက်ငါမွဲ့ဆိုမည်ခတ်သိမ်းသောလူတို့သည်တန်ရှင်းသောနာမတော်ကိုကဘာဆက်ဆက်ကောင်းချီးပေးကြစေ
ဆာလံချံခန်းကြီးတရား46အငယ်1မှ5အိုးငါဝိညာဉ်သာရဖျားကိုချီးမွမ်းလောငါဒီအသက်ရှင်စဉ်ခါသာရဖျားကိုချီးမွမ်းမည်ငါဖြစ်စဉ်ကာလပတ်လုံးငါ၏ဖျားသခင်ကိုထောမနာတည်ခြင်းဆိုမည်မင်းများမှဆ၍မကယ်တင်နိုင်သောလူသားကိုမကူးစားကြနှင့်သူသည်အသက်ထွက်၍မြေသို့ပြန်သွားတတ်၏ထိုနေ့ချင်းတွင်သူ၏အကြံစီတို့သည်ပျက်စီးကြ၏ယာကုပ်အမျိုး၏ဖျားသခင်မဆတော်မူသောသူမိမိဖျားသခင်သာရဖျားကိုမျှော်လင့်သောသူသည်မင်္ဂလာရှိ၏အငယ်6မှ10ထိုဖျားသခင်သည်ကောင်းကင်မြေကြီးသမုတ်တရားနှင့်တကွအရရ၌ရှိသမျှတို့ကိုဖန်ဆင်းတော်မူ၏တစ္ဆာတို့ကိုအစဉ်အမြဲစောင့်တော်မူ၏ညင်စေခြင်းကိုခံရသောသူတို့အားတရားပြုတော်မူ၏ငတ်မသောသူတို့ကိုကြွေးမွေးတော်မူ၏အရပ္ပယသည်ချုပ်ထားခြင်းကိုခံရသောသူတို့ကိုလွတ်တော်မူ၏အရပ္ပယသည်မျက်စိကမ်းသောသူတို့ကိုမြင်စေတော်မူ၏အရပ္ပယသည်နှိမ်ချသောသူတို့ကိုကြွပင့်တော်မူ၏အရပ္ပယသည်ဖြောင့်မတ်သောသူတို့ကိုချစ်တော်မူ၏အရပ္ပယသည်ဧည့်သည်တို့ကိုစောင့်မတော်မူ၍မုတ်ဆိုးမှနှင့်မိဘမရှိသောသူတို့ကိုထောက်မတော်မူ၏မတရားသောသူတို့၏လမ်းကိုကကွေ့ကောက်စေတော်မူ၏အိုစီအိုမျိုးဒီဘုရားသခင်ဒီဟုသောဒါဝရဘုရားဒီကာလအစဉ်မြဲကဘာဆက်ဆက်ဆိုးဆန်တော်မူလက်တန်တည်းဟာလေလုယာဆာလံချံခန်းကြီးတရား49အငယ်1မှ6သာဝရဖျားကိုချီးမွမ်းကောင်းသည့်ဖြစ်၍ချီးမွမ်းကြတော့ငါတို့၏ဖျားသခင်ကိုထောမနာပြုခြင်းသည်တာယာလျှောက်ပတ်သည့်ဖြစ်၍ထောမနာတည်ခြင်းဆိုကြတော့သာဝရဖျားသည်ယေရုရှလင်မြို့ကိုတည်ဆောက်၍အဝေးသို့နှင်လိုက်သောဣသရေလအမျိုးသားတို့ကိုစုဝေးစေတော်မူ၏စိတ်ကြွေမွသောသူတို့ကိုနှစ်သိမ့်စေ၍သူတို့၏အနာကိုကုတော်မူ၏ကျယ်များကိုရေတွက်၍အသီးသီးတို့ကိုသမုတ်တော်မူ၏ငါတို့၏ဖျားရှင်သည်ကြီးမြတ်တော်မူ၏တကိုးတော်လည်းကြီး၏ညံတော်လည်းအနန္တဖြစ်၏ဒါဝရဖျားသည်စိတ်နှင်ချသောသူတို့ကိုကြွပင်၍မတရားသောသူတို့ကိုကမြေပေါ်မှလှဲတော်မူ၏ငယ်ခုနှစ်မှ7ဂုံတော်ကိုချီးမွမ်းလျက်ဒါဝရဖျားရှေ့တော်၌တည်ခြင်းဆိုကြလောစောင့်တည်၍ငါတို့၏ဖျားသခင်ကိုထောမနာတည်ခြင်းဆိုကြလောကောင်းကင်ကိုမိုးတိမ်များနှင့်ဖုံးလွှမ်းသဖြင့်မြေကြီးဘူးမိုးရေကိုပြင်ဆင်၍တောင်များပေါ်မှမြက်ပင်ကိုပေါက်စေတော်မူ၏မြည်တက်သောကြီးကန်းကလေးမှဆ၍တရိษံများတို့ကိုကျွေးမွေးတော်မူ၏မြေဤခွန်အားနှင့်လူဤလျင်မြန်ခြင်းကိုအာရနှစ်သက်တော်မူခြင်းမရှိကြောက်ရွံ့သောသူနှင့်ယူနာတော်ကိုမျှော်လင့်သောသူတို့ကိုသာဝရဖျားနှစ်သက်တော်မူ၏အငယ်7မှ20အိုယေရုရှလင်မြို့သာရဖျားကိုချီးမွမ်းလောအိုစီယုန်မြို့တင်းဤဖျားသခင်ကိုချီးမွမ်းလောအကြောင်းမူကားတင်းဤတကားကမ်းလန်းတို့ကိုခိုင်မာစေ၍တင်းဤအထင်းမှာသားသမီးများကိုကောင်းချီးပေးတော်မူ၏တင်းဤပြည်စွန်းပြည်နာမှာအမှုရေးကိုငြိမ့်စေ၍အကောင်းဆုံးသောစပန်းနှင့်တင့်ကိုဝတ်စွာကျွေးမွေးတော်မူ၏မြေကြီးပေါ်သို့ဗျာဒိတ်တော်ကိုလွှတ်တော်မူ၏နှုတ်ကပတ်တော်သည်အလင်းအမြန်ပြေးတတ်ပါ၏မိုးပွင့်ကိုတိုးမွေးကဲ့သို့ချတော်မူ၏နှင်းကဲကိုလည်းပြာကဲ့သို့ဆွပြူတော်မူ၏မိမိမိုးသီးကိုစနုပ်စပောက်ကဲ့သို့လွှတ်တော်မူ၍ချမ်းစေတော်မူခြင်းကိုအဘယ်သူခံနိုင်သနည်းတဖန်နှုတ်ကပတ်တော်ကိုလွှတ်၍ထိုမိုးပွင့်အဆရှိသည့်တို့ကိုအရေးကျိုးတော်မူ၏မိမိလေကိုလာစေတော်မူသည်ဖြင့်ရေတို့သည်စီးကြ၏နှုတ်ကပတ်အမိန့်တော်ကိုယာကုပ်အမျိုး၌၎င်းစီရင်ထုံးဖွဲ့တော်မူချက်များကိုဣဒရလအမျိုး၌၎င်းပေါ်ပြတော်မူ၏အခြားတစ်ပါးသောအမျိုးသားတို့၌ထိုတို့ပြုတော်မမူစီရင်တော်မူချက်များကိုသူတို့မသိရကြဟာလေလုယာဆာလံချံကံကြီးတရား48အငယ်1မှ6ကောင်းကင်ဘုံ၌သာရဘုရားကိုချီးမွမ်းကြလောဘဝဲ့ပေါ်မှာချီးမွမ်းကြလောကောင်းကင်တမန်အပေါင်းတို့သာရဘုရားကိုချီးမွမ်းကြလောကောင်းကင်ဘုရားအပေါင်းတို့ချီးမွမ်းကြလောနေလာတို့သာရဘုရားကိုချီးမွမ်းကြလော
ထွန်းလင်းသောကျေအပေါင်းတို့ချီးမွမ်းကြလော။ကောင်းကင်ထက်ထက်နှင့်ကောင်းကင်ပေါ်မှရေများတို့ချီးမွမ်းကြလော။ထိုအရာတို့ကိုအမိန့်တော်ရှိ၍ဖန်ဆင်းတော်မူသောကြောင့်ဒါဝရဖျား၏နာမတော်ကိုချီးမွမ်းကြစေ။ထိုအရာတို့ကိုကာလအစဉ်အဆက်အမြဲတည်စေတော်မူ၍မပြည့်ရသောဓမ္မတာကိုစည်ရင်တော်မူ၏။အငယ်ခုနှစ်မှ14မြေကြီး၌ရှိသောအရာငါးကြီးများနည်းနည်းရာအရက်များမိနှင့်မူသည်မိုးပွင့်နှင့်အခိုးငွေအမိန်တော်ကိုနားထောင်သောလေပြင်းမုန်တိုင်းတောင်ကြီးတောင်ငယ်ရှိသည်မြတ်အသီးကိုတီးသောအပင်အာရစ်ပင်ရှိသည်မြတ်တားရဲနှင့်တားရဲအပေါင်းတွောတက်သောတရိဆန်နှင့်ပြန်တက်သောငှက်အဆရှိသောလောကီရှင်ပြင်များနှင့်ပြည်သူပြည်သားအပေါင်းမင်းများနှင့်လောကီတရားသူကြီးအပေါင်းလူပြိုနှင့်အပြိုများလူအိုနှင့်လူကလေးများတို့ဒါဝရဖျားကိုချီးမွမ်းကြလော့နာမတော်တပါးတည်းသာလျှင်မျက်၍ဘုန်းတော်သည်မြေကြီးနှင့်ကောင်းကင်အပေါ်ထက်၌ရှိသောကြောင့်ဒါဝရဖျား၏နာမတော်ကိုချီးမွမ်းကြစေမိမိလူစုတို့၏ဥဂျိုကိုချီးမြှင့်တော်မူသည်ဖြင့်အနီးတော်၌ရှိသောလူစုဤတွေလန်းအမျိုးသားဒီဟုသောမိမိတန်ရှင်းသူအပေါင်းတို့၏ချီးမွမ်းရာဖြစ်တော်မူ၏ဟာလေလုယာကံဆာလန်ချံကံဤတရား49အငယ်1မှ5ဒါဝရဖျားရှိတော်၌အသက်တော်တည်ခြင်းကိုဆို၍တန်ရှင်းသူတို့စည်းဝေးရ၌ဂုံတော်ကိုချီးမွမ်းကြလောဤတွေလန်းအမျိုးသည်မိမိကိုဖန်ဆင်းတော်မူသောဖျားကိုအမိပြု၍ဝမ်းမြောက်စေ။ဇီးအောင်သားတို့သည်မိမိတို့ရှင်မြင်းကိုအမိပြု၍ရှင်လန်းကြစေ။သူတို့သည်ကခုံလျက်နာမတော်ကိုချီးမွမ်းကြစေ။ပန်းသာနှင့်စောင်းကိုတီးလျက်ထောမနာတည်ခြင်းဆိုကြစေ။အကြောင်းမူကားဒါဝရဖျားသည်မိမိလူစုကိုနှစ်သက်တော်မူ၏။စိတ်နှင်ချသောသူတို့ကိုကယ်တင်ခြင်းအဖြစ်အတရေတင့်တယ်စေတော်မူ၏။တန်ရှင်းသူတို့သည်ဘုန်းကြီး၍ဝမ်းမြောက်ဝမ်းသာကြစေခြင်းဝရာပေါ်မှာရွှင်လန်းစွာတည်ခြင်းဆိုကြစေအငယ်6မှ9တပားမျိုးသားတို့အားတရားအတိုင်းအပြစ်ပေး၍လူစုတို့အားဒဏ်ခတ်ခြင်းငှာ၎င်းသူတို့၏ရှင်မြင်းများကိုတန်ကြိုးနှင့်ချီနှောင်၍မူးမတ်များကိုတန်ချီခြင်းခတ်ခြင်းငှာ၎င်းကျမ်းစာ၌မှတ်သားသောအပြစ်စီရင်ခြင်းကိုသူတို့အားပြုခြင်းငှာ၎င်းတန်ရှင်းသူတို့သည်ဘုရားသခင်၏ဂုဏ်တော်ကိုနှုတ်နှင့်ချီးမွမ်း၍တန်လျက်ကိုလက်နှင့်ကင်ကြစေ။ဒါဝရဘုရား၏တန်ရှင်းသူအပေါင်းတို့သည်ထိုသို့သောဘုန်းနှင့်ဆိုင်ကြ၏။ဟာလေလုယာ။ဆာလန်ချံခရီးတရ50အငယ်1မှ3တန်ရှင်းရာဌာနတော်၌ဘုရားသခင်ကိုချီးမွမ်းကြလောဘုန်းတော်ထင်ရှားရာကောင်းကင်မျက်နှာချက်ပေါ်မှာချီးမွမ်းကြလောထူးဆန်းသောတကူတော်များကြောင့်ဘုရားသခင်ကိုချီးမွမ်းကြလောအလွန်တရာကြီးမြတ်တော်မူခြင်းရှိသည့်အတိုင်းချီးမွမ်းကြလောတဘိုးမှုလျက်ဘုရားသခင်ကိုချီးမွမ်းကြလောတယောနှင့်ဆောင်းကိုတီးလျက်ချီးမွမ်းကြလောအငယ်လေးမှ6ပတ္တာတီးလျက်ကခုံလျက်နှင့်ချီးမွမ်းကြလောကျိုးနှင့်ပြည့်စုံသောဒုရိယကိုတီးလျက်နှဲခရာကိုမှုတ်လျက်ချီးမွမ်းကြလောအတန်ကျဲသောတန်လွင်ကိုတီးလျက်ချီးမွမ်းကြလောအကြီးဆုံးသောလင်းကွင်းကိုလည်းတီးလျက်ချီးမွမ်းကြလောအသက်ရှိသောသူအပေါင်းတို့သည်ထာဝရဘုရားကိုချီးမွမ်းကြစေဟာလေလုယာဒါဝိမင်းကြီးနှင့်ရှင်အာသအဆရှိသောပရောဖက်များတို့သည်စီရင်ရေးထားသောဆန္လန်ကျမ်းပြီး၏